ဖိုးထိုက်တန်လွန်လာတဲ့ကျန်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တည်င်းကျပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။Miss Golden Land မြန်မာ2017ပြိုင်ပွဲဝင်ရောက်ရှင်ပြိုင်မဲ့အလှမယ်တွေကိုမိတ်ဆက်တဲ့အခမ်းအနားနဲ့ Miss Golden Land မြန်မာအဖွဲ့အစည်း၅နှစ်ပြည့်အခမ်းအနားကို August 31ရက်နေ့ကဆရာဆန်ပလာဇာမှာကျင်းပပြုလုပ်ခဲ့ပါတယ်။ Miss Golden Land မြန်မာ2017ပြိုင်ပွဲကိုလာမယ့် October 13ရက်နေ့မှာကျင်းပသွားမှာဖြစ်ပြီးMiss Golden Land မြန်မာအနေနဲ့နိုင်ငံကိုစားပြုအလှမယ်ရွေးချယ်သွားဖို့ရှိနေပါတယ်။မြန်မာလူ့အဖွဲ့အစည်းအတွက်အကျိုးပြုမဲ့အလှမယ်တွေပေါ်ပေါက်လာစေချင်တာမို့စီမံစည်းကမ်းကိုလိုက်နာပြီးတာဝန်နဲ့ဝတ္တရားသိရှိထားတဲ့ Miss ပြိုင်ပွဲမှာပါဝင်စေချင်တယ်လို့ Miss Golden Land မြန်မာရဲ့ CEO ကိုဟန်စောလက်ကပြောပါတယ်။National Director ဖြစ်တောင်းယူထားတဲ့ကျွန်တော်တို့လို National Director တွေကနိုင်ငံတကာချမှတ်ထားတဲ့အစီအမံဆန်နှုန်းတွေကိုလေးစားလိုက်လာပြီးတော့မှတိကျမှန်ကန်စွာနိုင်ငံကိုစားပြုရွေးချယ်ပေးရမှာဖြစ်ပါတယ်။နံပါတ်1စက်တာကတော့ပြိုင်ပွဲဝင်ကြိုင်မဲ့အလှမယ်တွေအနေနဲ့ကိုပြိုင်မဲ့တိုင်တဲ့ရဲ့ခေါင်းစဉ်ဒီမှာရှိရမယ့်ထမ်းဆောင်မဲ့တာဝန်နဲ့ဝတ္တရားလှုပ်ဆောင်ရမယ့်အချိန်အပိုင်းခြားဒါတွေကိုတရားသိပြီးမှပြိုင်ပွဲဝင်ရောက်ရှင်ပြိုင်တတ်ပါတယ်။ဘယ်ပြိုင်ပွဲကတော့ဘလို့ရည်ရချက်တင်တဲ့ဘလို့လူတွေအကျိုးရှိစေတယ်လဲကိုနိုင်ငံနဲ့လူမျိုးတွေဘလောက်ကိုစားပြုပေးနိုင်တယ်လဲဒါတွေကိုသိပြီးတော့မှအားပေးလို့ရှင်ပို့ပြီးတော့အားပေးရMiss ပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်တဲ့အလှမယ်တွေအနေနဲ့လည်းမြို့ပညာလောကတွေဝင်ရောက်ဖို့ Miss ပြိုင်ပွဲတွေကိုတေကားတစ်ဖြစ်အသုံးပြုတာမျိုးမဟုတ်ပဲအတ္တဟိတနဲ့ပရဟိတကိုမျှမျှတတ်တာလုပ်ဖို့အတွက်တိုက်တွန်းလိုက်သူကတော့ကိုဝေရန်အောင်ပါဒီအလှမယ်လေးတွေပေါ့နော်အများစုကပြိုင်ညင်ကြရတယ်ဆိုတာကဒီအနုပညာလောကကိုနိုင်ငံကိုစားပြုခြင်းနဲ့ဆိုတာထက်ဒီအနုပညာလောကမှာအောင်မြင်မှုအတွက်တို့ရဲ့ဒီလေကလေးတစ်ခုအနေနဲ့တို့စူးစမ်းပြီးတော့တက်လှမ်းနေဒီကနေမှမီဒီယာတွေပြည်သက်တွေရဲ့အားပေးချစ်ခင်မှုတွေရရှိလာတဲ့အခါမှာအနုပညာလောကဘက်ကိုကူပြောင်းသွားတယ်ပေါ့နော်ဒါကတော့တို့ရဲ့ဝါသနာကိုအခြေခံပြီးတော့လောက်တာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့လည်းတားလို့မရတယ်လို့ဒါတို့ရဲ့ဒါမှန်ကန်တဲ့ရွေးချယ်မှုလို့လည်းပြောလို့ရပါတယ်ဒါတစ်ဖက်မှာကိုဝါသနာပါတဲ့အလုပ်တွေလုပ်တယ်လို့တစ်ဖက်မှာလည်းဒီလိုမျိုးနိုင်ငံကိုစားပြုဖြစ်လာပြီဆိုရင်နိုင်ငံနဲ့လူမျိုးဘလောက်အထိကိုကကိုစားပြုပြီးတော့အကျိုးပြုပေးနိုင်မလဲခုံဆောင်ပေးနိုင်မလဲဆိုတာလေးကိုတစ်ချက်ကိုထည့်သွင်းစဉ်းစားကြပါလို့တိုင်ပွဲဝင်တွေအားလုံးကျွန်တော်အနေနဲ့အားမှားချင်ပါတယ်ဗျဒီပွဲမှာတော့ Miss Golden Land မြန်မာ၅နှစ်ပြည့်အခမ်းအနားကျင်းပခဲ့တာအပြင်အင်အောင်ရှင်အလှမယ်ပြိုင်ပွဲကိုလည်းကျင်းပပြုလုပ်ခဲ့ပါသေးတယ်ဒီပွဲမှာတော့အင်အောင်ရှင်အလှမယ်ပေါင်း102ဦးကအုပ်စု5ခုခွဲပြီးဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်Miss Golden Land မြန်မာအနေနဲ့၅နှစ်တာကာလအတွင်းအောင်မြင်ကျော်ကြားတဲ့အလှမယ်တွေဖြစ်တဲ့ခင်ဝင်ဝါထားထက်ထက်ဟန်ဒီစတဲ့အလှမယ်တွေမွေးထုတ်ပေးနိုင်ခဲ့ပါတယ်။ Miss Golden Land မြန်မာကနေထွက်ပေါ်လာခဲ့တဲ့အလှမယ် Elbow Nu ကတော့အလှမယ်တယောက်ဖြစ်ရတာဂုံယူမိတယ်လို့ပြုစုပျိုးထောင်ပေးခဲ့တဲ့ Miss Golden Land မြန်မာအဖွဲ့ကလည်းကျေးဇူးတင်တယ်လို့ပြောဆိုခဲ့ပါတယ်။ကဲညီမကိုရန်ကလည်းပေါ့နော် Miss Golden Land မြန်မာ organization Miss တယောက်ဖြစ်ခဲ့တယ်အဲ့တော့ကြောင့်မလို့လေညီမတို့ယုံကြည်ရပေါ့နော်ဒီအဖွဲ့အစည်းကိုဘာလို့ဆိုတော့ညီမတို့နှစ်ပေါင်းအများကြီးကြာပြီးတော့မှ Miss လောကထဲကိုပြန်လည်ပြီးတော့ညီမတို့ဆွဲခေါ်နိုင်ခဲ့တဲ့ organization တွေတော့အတွက်ကြောင့်မလို့ပေါ့နော်ညီမကတော့အဲ့ organization Miss တယောက်ဖြစ်ရတယ်ညီမအမြန်ကုန်ယူပါရှင်ညီမတို့ပေါ့နော်အခုလိုမျိုးအနုပညာလမ်းကြောင်းတစ်ခုပေါ်မှာရောက်ရှိအောင်ပြောထောင်ပေးခဲ့တဲ့ Miss Golden Land မြန်မာ organization လည်းအထူးပဲကျေးဇူးတင်ရှိပါတယ်လို့နောက်နှစ်ပေါင်းများစွာတိုင်အောင်ပေါ့နော်ဒီလိုနိုင်ငံကိုစားပြုအလှမအလှမယ်အများစွာကိုမွေးထုတ်ပေးနိုင်ပါစေလို့ဆုတောင်းပေးပါတယ်